文吾美门喇嘛阿拜那萨孔呢美路多嘛美美亚的阿撇三多胡的嘛嘎巴阿那不吐人路达路阿迪克伊迪兰嘛阿巴阿恰都多言快没比乎大面切鸡面片老嘎那嘎蹲贴背来多那龙达伊阿塞阿拜的库撇背的胡索亚米拉嘛地呗后多啦迪多多巴瓦兰阿贵阿高米面呗面子嘎姆မိမိကိုခရီးဆုံးတနေရာသို့မလွဲမသွေရောက်စေအောင်နောက်မှတွန်းပို့ပေးနေသည်မှာအတိတ်တစီများပင်ဖြစ်ပုံရပါသည်ထို့အတိတ်တစီများကကျွတ်တန်းမဝင်နိုင်သေးပဲအမြဲတမ်းတဝဲလေလေနေတတ်သည့်အရေးများဖြစ်လေကမူမမနဲ့ချစ်လုံးလုံးမုန်းလျားလျားမိမိ၏အရှုံးအနိုင်ကိုမြင်းသားသင့်မာလျက်ကျမ၏အဖြေကိုစွတ်အတင်းမျက်ွယ်ပြုတ်ရတော့မမနဲ့ကျွန်တော်သည်ယခင်ကရောယခုရောပင်မမတ်နှင်းကဲ့သို့သောမိမမျိုးနှင့်မဆုံတွေ့ပါရစေနှင့်ဟုဆုတောင်းမြဲဆုတောင်းဆဲရှိပါ၏ယခုဘဝတွင်ကကျွန်တော်ဆုတောင်းသည့်ပြေဝခြင်းမရှိခဲ့ပါမမတ်နှင့်ဤပရိယကွန်ရက်တွင်အငိုက်မိ၍သွားခဲ့ရ၌ညိုသည်ကျွန်တော်တွင်ပန်စင်ရွယ်စုလှမြမှုတယောက်ရှိနှင့်ပြီးဖြစ်ကြောင်းသဘောပေါက်နားလည်၍သွားခဲ့၏ထို့သောနားလည်လိုက်ရင်ညိုဤနှလုံးသွဲဖို့တို့မှလည်းညိုလျော်ခွေပြောင်းကအကြောင်းများထင်၍သွားရှာသည်ကိုချစ်သူချင်းစိတ်ရင်းသိပြချသူများပင်မို့ကျွန်တော်ရိပ်မိလိုက်၏ညိုကတနေ့သောအခါ၌ဤကဲ့သို့အဖြစ်မျိုးနှင့်မလွဲမသွေကြုံတွေ့ရမည်ဟုကြိုတင်တွေးဆထားသူဖြစ်လျာဆက်ဆက်ကလေးကျင်ကတွင်တွင်ကြီးနာ၍သွားရှာသည့်ကြားမှပင်အခြေအနေကိုမသိကြိုးကြုံပြုကလက်သင့်ခံလိုက်သည်ကိုကျွန်တော်နားလည်ခဲ့ပါ၏ချစ်ရေးချစ်ရာတွင်မိမိတို့သည်အရှုံးဘက်တွင်ယက်တီနေကြသူများဖြစ်ပါသည်ဟုငုံစင်ခံတတ်ကြသူများတဲ့တွင်ညို့လဲပါဝင်၍နေ၏ကျွန်တော်ညို့ကိုအပြစ်မတင်နိုင်ပါသို့သောဒေါသထွက်မိပါ၏ဒေါသနှင့်ရှင်သောအချက်မျိုးသည်အမာခံကိုထိမှန်ပြီးပြန်ကန်ထွက်လာသောကြည်စံဤနှစ်ဆမြန်နှုံးကဲ့သို့ပင်အရှိန်အဟုန်ပြင်းထန်တတ်သည်ကိုမူညို့မသိရှာပေကျွန်တော်သည်ညို့အားအခြေလဲမပြောင်းအနေလဲမပြောင်းနေကောင်းအောင်သာနေလေတော်ဟုပြောဆိုခဲ့ပြီးနောက်ရေချောင်းမှပြန်လှည့်လာခဲ့ရာတွင်ကုန်းပေါ်အရောက်၌ပထမဦးစွာကိုတင်ဦး၏ဓာတ်ပုံဆိုင်သို့သွားမိခဲ့၏ကျွန်တော်ထင်သည့်အတိုင်းပင်မမတ်နှင်းသည်သူ၏ဆုကြီးကိုမရမရှိမဖြစ်ရလေအောင်ကျွန်တော်ထက်အရင်ရောက်နှင်း၍နေ၏ညို၏ဓာတ်ပုံများသည်မမတ်နှင်းအတွက်အောင်မြင်ခြင်းကိုအမြဲတစေတရိပ်ပေးနေမည်တသက်ခံပစ္စည်းများဟုခေါ်ဆိုနိုင်ပါ၏တွေးလေတွေးလေမမတ်နှင်းဤကြီးစွာသောစီမံကိန်းကြီးကိုထင်ထင်ရှားရှားမြင်၍လာတော့သည်ဖြစ်ရာစိတ်ထဲတွင်ခံပြင်းလာမိသဖြင့်မမတ်နှင်းဤအတိမိတ်ဆွေမိန်းကလေးများမျက်မှောက်၌ပင်မစင်ကျင်နိုင်တော့ပဲကိုတင်ဦးကပုံမကူးရသေးသည့် negative များကိုထုတ်အပြ၌ကျွန်တော်သည်လူယူပြီးစုတ်ပြဲခဲ့မိ၏ထိုစဉ်ကကော်ပြားများရှာမှုကြောင့်ကျွန်တော်လက်များသွေးချင်းချင်းနေရဲခဲ့၏ရင်းမှာနှလုံးဝမှရှံဝေလာသောချစ်သွေးချစ်ရည်တို့သည်ကျွန်တော်အတွက်ဖျားပေးသောလက်မှတ်တစ်ဆင့်ပန်းထွက်ခြင်းဖြစ်ပါလိမ့်မည်မြည်တို့ပင်ဖြစ်စေရင်းသည့်နေမှဆာ၍ကျွန်တော်အတွက်နှလုံးသွေးစုပွတ်မှုကရက်တည်ဟုမရှိတော့ပါသိကျင်သောကြာတော်ပြောင်းဟုသောစကားသာရှိပါ၏ယခုမူနာ၍နေသောကြာသဘောအမျိုးမျိုးပြောင်းနေပေသည်ဟုစာချိုးတစ်ခုအသစ်ဆက်ရမည်ကဲ့သို့ဖြစ်နေပါသည်ကျွန်တော်သည်အိမ်သို့ကမူးရှူးထိုးပြန်၍လာခဲ့ရ၌ကိုဇော်ဝေကိုပင်လျင်မေးလျော့ကခေါ်ခဲ့မိသည်ကျွန်တော်သားရဲတွင်သို့ရောက်တော့ကိုဇော်ဝေကိုနေချင်းသလိုနေပါဟုပြောကကျွန်တော်လည်းနေချင်းသလိုနေပြစ်လိုက်ပါသည်ပါပါရောက်၍လာ၏ကျွန်တော်တို့အဖြစ်ကိုရိမ့်မိကြောင်းလဲပြော၏မမကမှမသိသေးမမသိသည်မှာညကတညလုံးကျွန်တော်အိမ်ပြန်မအိတ်ချမ်းသာဖြစ်သည်ဟုဆို၏ကျွန်တော်သည်ဒရိုက်ဘာနှင့်ကိုဇော်ဝေကိုအိမ်သို့ပြန်ပို့ခိုင်းကမမရှိရာသို့လာခဲ့ပါသည်မမကအိမ်အပေါ်တက်လာတာဆောင်နှင့်ကက်လျက်ဖျားဆောင်တွင်ပန်းများလဲလှယ်ကဖျားအိုးထိုးလျက်ရှိပေသည်ပပသည်ကျွန်တော်ကိုတစ်ချက်မျှပြုံးပြကအလုတ်သို့သွားတော့မည်ဟုရှောင်ထွက်သွားပေသည်ကျွန်တော်သည်ပပ၏အပြုံး၌မည်သို့သောသဘောတကံများထုတ်လွှင့်နှင့်ပြီးရှိသည်ကိုသိလိုက်ပါသည်ပပသည်ကျွန်တော်ကိုသူကဲ့သို့မိမပိသလွန်သောမိမများကိုစေတနာမိုးရွာသွန်းဖြိုးစေနိုင်သောယောက်ျားကောင်းတစ်ယောက်ဖြစ်စေလိုသည်ဟုသောအပြုံးဖြင့်ကျွန်တော်အားကြိုတင်သတိပေးနှိုးဆော်လိုက်ခြင်းဖြစ်ပါပေသည်။တာညာကတညာလုံးပြန်မလာဘူးဆိုတာကိုမမခုနကမှသိရတယ်။မမသည်
wan ne do le tan phin pan khat pan kai mya ma po shan do a ywet a let mya ko chou phe yin chano ko ma ji be pyo ba di chano ro i mi ba hne ta tami sat san yi nai sa ne haung khit haung ga ke do tin lon hlien pyat tat do ta ta ga mya ma shi ba chano di a ywet yauk pi yauk ja da ti yauk phit i ain thong yat ta ma ja di mi ba i a yai a wa ta ma khwe ma thwat te mi ka la nai chano di au thain tu mi ba a ko chai ta ko lou nai do le သူတို့ကြိုက်တာကိုလည်းလုတ်ပေးရမည်တာဝန်ကိုထမ်းဆောင်ရမည်ဝတ္တရားရှိနေသည်ထို့ပြင်မြည်သည့်အမှုကိုပြုတ်ပြုတ်မပြုတ်မီပင်ဖြစ်စေပြုတ်ပြီးဖြစ်စေသူတို့ကိုကျွန်တော်ကသာလျှင်သစိမ့်ထက်အရင်တရင်ပေးရန်လဲဂရိကဝတ်ရှိခဲ့ကြ၏ပါပါနှင့်မမာတို့သည်ကျွန်တော်ကိုမိဘနှင့်တဖြည်းဖြည်းတစားစားကင်းကွာသွားသောတားတယောက်မဖြစ်စေလိုပေဤနေရာ၌ကျွန်တော်ကရည်စရာကတွန်းတဲကအဖြစ်အပျက်မျိုးနှင့်ဆင်ဆင်တူ၍နေလေသည်ကျွန်တော်ဖတ်ဖူးသည့်ရည်စရာကာတွန်းရုပ်ပြောင်တစ်ခုတွင်အဖိုးကြီးနှစ်ယောက်သားရဲသမီးရဲပြောဆိုနေကြ၏နှစ်ဦးစလုံးတွင်သားသမီးများရှိကြရာအလိမ္မာပြန်၍နေကြ၏အဖိုးကြီးတယောက်ကသူ့သမီးသည်မြည်သည့်ယောက်ျားလေးကမြစ်တာစာလာပေးပြီးအဖေကိုလာလာပြသည်ဟုပြော၏သမီးသည်အဖေကိုဖွင့်မပြောတာဘာမှမရှိလင်နောက်လိုက်ပြေးစဉ်ကပဲပြောဖို့ရန်မေ့သွား၍အဖေစိတ်မကောင်းဖြစ်မည်ဆိုသောကြောင့်အကျိုးအကြောင်းစာကလေးတော့ရေးပစ်ခဲ့သေးသည်ဟုအပြော၌နားထောင်သူအဖိုးကြီးမျက်ဖြူလန်သွားသည့်ရုပ်ပြောင်ကိုပပါရုသဘောကျလှသဖြင့်မကြာခဏရည်စရာစကားများတွင်ထဲ့သွင်းပြောတတ်လေရှိလေသည်ကျွန်တော်မှလည်းထိုနည်း၎င်းပင်ဖြစ်နေပါသည်ကျွန်တော်ကြတော့ရည်စားစတင်ထားစဉ်ကတည်းကပင်ပြောဖို့ရာကလေးမေ့၍နေပါ၏ရည်စားနှင့်ကွဲရတော့မည်ဖြစ်သောမည်သို့ရှိပါတော့မည်နည်းကျွန်တော်သည်ညကပြန်မလာသည့်အဖြစ်မျှနှင့်ဝမ်းပန်းတနေဖြစ်၍နေသောမမကိုကြည့်ကတသက်လုံးပြန်မလာတော့လျင်အသေးကွဲပြီတော့မြည်တကားဟုမချစ်တင်ခဲ့ပင်ဖြစ်၍သွားရပါ၏သို့တော်လည်းလောလောဆယ်၌ကျွန်တော်အဖို့ရင်မရှင်းသည့်ကိစ္စကိုအရေးလဲရမှာမမမျက်ရည်လဲသည့်ထက်အရေးကြီးနေ၏မမဘလို့လို့သိလဲဟင်မမသည်ကျွန်တော်ကမေကွန်းပြန်ကလေးဖြင့်ထစ်လိုက်တော့အခါမဲ့ပြုံးပြုံးလိုက်ပြီးလျင်ဒီအင်ကိုတရင်တဲ့တရင်ပို့လုံနိုင်မဲ့လူလက်ချိုးရည်ဖို့များရှိသလားကွယ်ဟုတ်ပြောလိုက်လေသည်ကျွန်တော်သည်အငွေကလေးမသေးသေးပဲဝိဝဲနေခိုင်း၌အပလီဝိုက်လာသဖြင့်ပြန်လဲပင့်တက်လာသည့်ဒေါသကိုမဖုံးနိုင်မဖိနိုင်ဖြစ်၍သွားပါသည်မမကပြုံးပြန်၏ပါစိတ်ဆိုးစရာမဟုတ်ပါဘူးကွယ်ငယ်စဉ်ကာလမှာလူတွေဟာကျင်နာတတ်သူကိုမုန်းပြီးရှောင်ပြေးသူကိုမှချစ်လို့တတ်ကြတယ်ကြီးလာတဲ့အခါကျတော့ရှောင်ပြေးသူကိုခွင့်လွတ်ပြီးကျင်နာသူကိုမျက်နှိုးလာတတ်ကြပါတယ်ပါအသက်မကြီးသေးဘူးလားကွယ်ပါအလက်ကားနေရင်နှင်းကိုဘာဖြစ်လို့စိတ်ဆိုးနေရတာလဲနှင်းဟာပါကိုတညလုံးလိုက်ရှာနေတာကွယ်ပါမော်တော်ဘုတ်တစင်းနဲ့မြေရိုးမှာစုံကြီးစမ်းကြီးသွားနေတယ်ဆိုတာကိုဆရာဖိုးတာကြီးဆိုတာကနှင်းတို့အဆောင်ကိုတယ်လီဖုန်းဆက်ပြီးပြောတယ်အဲ့ဒါကိုနှင်းလဲစိတ်ပူတာနဲ့သူ့အကိုဝင်းခွဲတယောက်ရဲ့ကားမှာပြီးအဆောင်မူးစီခွန့်တောင်းတော့ကန်းသားစိတ်တွေမှာနှက်အောင်ရှားတယ်။ပါကကမ်းမကတ်ဖဲနေတော့ပြန်ခဲ့ရတယ်။မနဲ့အစောကြီးဓာတ်ပုံဆိုင်မှာတွေ့တော့လဲစိတ်ဆိုးမှန်ဆိုးနဲ့ပြန်သွားတယ်တဲ့။အိမ်မရောက်ရဲ့လားလို့တယ်လီဖုန်းဆက်တော့မှမမသိရတာပဲ။ပူတဲ့ရန်ကောပဲမမရဲ့။ကျွန်တော်ဒီစင်ဝင်ကတော့အကြောင်းကြမျိုးနဲ့ကြောင်းကြစိတ်ကဲလွန်နေသောမမတ်နှင်းကိုရည်ရွယ်၍မြည်တွားလိုက်မိပါသည်။ပါနင်းပေါ်မှာဘာမကျေနပ်တာရှိတလဲမမသည်ကျွန်တော်အပေါ်မထင်သောမေကွန်းတရက်ကိုရုတ်ချီးကောက်၍ထုတ်လိုက်၏မမဘလို့ထင်လို့လဲမမထင်တာကတော့ပါဟာလွတ်လပ်မှုဆုံးရှုံးမှာကိုစိုးရိမ်နေလို့နင်းပေါ်မှာမဲပြီးမကျေနပ်စိတ်တွေပွားနေတယ်လို့ထင်တာပဲဒီလိုလဲတိတိကျကျမဟုတ်သေးပါဘူးမမဒါဖြစ်ရင်ပါစီစာရေးနေတဲ့ပန်းတယ်ကလေးကိုမမေ့နိုင်သေးလို့လားမမကိုတားခရစ်ပေးတော့ကမမတို့ပေးစားမဲ့မမတ်နှင်းကိုယူပါမယ်စိတ်ချပါစို့ပါစိတ်သဘောထားပြောင်းချင်သေးလို့လားကျွန်တော်ဒီမမကညို့အကြောင်းထည့်ပြောတော့အခါ၌ယမန်နေ့စုံနာသားမြိုင်ညကသူမြင်ဘူးလိုက်တော့မိမလှကလေးသည်ညို့ဖြစ်ကြောင်းမသိသေး၍ပြောချင်းဖြစ်လေသလားသို့မဟုတ်ကလည်းမိမတို့ဤထိတိစိတ်ကြောင့်ရိပ်မိ၍ပြောလေသလားဟုအပြေးအလွှာတွေး၍ကြည်လိုက်ပါ၏မမအိအမူယာကပူပင်တော့ကစိုးမိုးလွှမ်းခြုံခြင်းကင်း၍နေပြီးသားကိုအသွင်မပြောင်းရေး၌သာလျှင်အလေးပေးနေကြောင်းတွေ့ရသဖြင့်ကျွန်တော်အနေငယ်စိတ်သက်သာရာရွှေ့သွားပါသည်
General the New Hachinogo, two are Chimita, Tawen Chema, Tanya Bayan, Akaka, Downbank Kesenga, Shady Tawan Lamiago, Mama Twishi Dwado Akane, Mama Twido Yoga Chow, Tigon Pongle Chi Nigai Mo, Mama Ningo, Mama Ru Pisa Mi Ninai, the Gabin Jubami who Kri Pigetima, Mama E. Pyo the Atai, a tea a jalo sum ye male, Mama E. Todo Todo Doga. ကျွန်တော်ရှင်နေတွင်လျှို့ဝှက်သိမ်းဆီးထားသောသို့တော်ဖြစ်ပါသည်။ဘယ်သောအခါကြမှဖြစ်ပြထုတ်ပြရမည်သို့တော်ဖြစ်သည်ကိုကကျွန်တော်မသိတတ်နိုင်သေးပါ။အချိန်အခါမကြမချင်းချစ်လှပါသည်မှသို့တော်တို့ကျွန်တော်ကူးပြောင်းခြင်းစိတ်မရှိသေးပါ။မမအီနှလုံးသားသည်ကျွန်တော်ဤသို့တော်ကြောင့်ထိခိုက်နာခြင်းမှုမရှိစေရန်အကွယ်အကမြားကိုဦးစွာပြုရပါဦးမည်။ကျွန်တော်သည်အချိန်မကြမီရင်မဖွင့်ပြရစေနှင့်ဟုကြေးရွေဆု
မမနှင်းကိုတားယူမယ်ဆိုတာကိုလည်းဘယ်တော့မှမဖြတ်ပါဘူး။ဒါကိုတော့မမစိတ်ချထားပါ။ဒါကိုစိတ်ချထားတာဟုတ်ပါပြီတားရဲ့။ဘာတွေကိုတော့စိတ်မချပဲနေရအောင်မှလဲ။ညကပြန်မအိတ်တဲ့အဖြစ်မျိုးကိုရောဆိုလိုသလား။မမထင်တာကတော့လူတွေရှေ့မှာတားဟာနှင်းနဲ့ယူရတော့မယ်လို့မမကပြောလိုက်တော့ရှက်သွားပြီးထင်ရရှောက်လုံနေတယ်ဆိုတာပဲ။အာတခြားမင်းကလေးတွေကနမတ်ကြီးနေပါကွယ်လို့ဆိုပြီးစိတ်မဝင်စားတော့မှကိုစိုးရိမ်နေလို့လားအမလေးသားရဲ့ပူစရာမရှိကြောင်မရေချိုးပြီးပူရတယ်လို့ပားမြတ်လုံးကလေးတွေစိတ်နေသေးသရွမြင်သူတိုင်းကစိတ်ဝင်စားမှာပါစိတ်ချမမကထို့သို့ပြောမှပင်အကြောင်းကံတွေပြောင်းဆန်နေမှမသိသေးဟုကျွန်တော်စိတ်ချလက်ချတတ်မှချလိုက်နိုင်ပါ၏တို့ရတွင်မမနှင်းသည်အဖေကြောင့်မူသားကိုတုံ၍အရှုံးဆိုသောအလံဖြူကိုချက်ချင်းလက်ငင်ပြလိုက်ရပါသည်နီးတိထက်တီစစ်ပြိုး၍ရှေ့တိုးမိကြပါကသူရောကိုရောအကျိုးနည်းဝမ်းမပါဖြစ်ကြတော့မည်ကိုသိသောကြောင့်ထိုးမိစင်စွဲနောက်ဆုတ်ပြီးနေသလားသူ့အတွက်တကွက်ချံစမြဲဂယုဏမျိုးကိုစောင့်ထားလေးရှိသည့်မမတ်နှင်းအားကျွန်တော်အကျွင်းမဲ့ယုံကြည်မှုပေးမထားနိုင်ပါမည်သို့ပင်ဖြစ်စေကမူကျွန်တော်နှင့်မမတ်နှင်းကနှလုံးသားချင်းစစ်ကြေညာပြီးကြပြီကားဖြစ်၏ကပတ်စစ်အေးကြီးများကဲ့သို့ရေရှည်ဆွဲ၍တိုက်ခိုက်ကြရမည်လားဘုံကနေတိုင်းကနေသဲမဲပြင်းထန်ကပေါက်ကွဲမှုတွေရှန်ကြကုန်ကြပြီးသူနိုင်ငါနိုင်အဆုံးအဖြတ်ပေး၍ရက်တန်းကရက်ရမည်လားယခုမှစ၍မျက်ခြေမပြတ်မီးစင်ကြည့်ကြရပေလိမ့်မည်ဒီမီးကိုမြည်သူစ၍မွေးပါသနည်းကျွန်တော်စကားမဆက်ပဲစိတ်အိုက်၍နေမိစဉ်အိမ်စေမကလေးရောက်ရှိလာပြီးအကိုလေးထွက်တယ်လီဖုန်းလာနေတယ်ဆရာဖိုးတာကြီးတဲ့ဟုတ်ပြောပါ၏ဖိုးတာကြီးညကအဖြစ်အပျက်ကိုဖိုးတာကြီးကမမတ်နှင်းအားတယ်လီဖုန်းဆက်၍ပြောသည်ဆို၏ယခုတဖန်ဖိုးတာကြီးသည်ကျွန်တော်ထံတယ်လီဖုန်းဆက်နေပြန်ပြီတက်ကတီလာကျောင်းတော်မဟာ၌ကျွန်တော်ကိုမသိသူမရှိလောက်အောင်နာမည်သတင်းမှွေးခဲ့တော်လဲဖိုးတာကြီးနှင့်မူကျွန်တော်တိကျွမ်းခင်မင်ရင်းနှီးခဲ့ခြင်းမရှိခဲ့ပါဖိုးတာကြီးသည်ဆရာပေါ့ဆဟုတ်ဆက်ဆက်ဒီဆက်ဆက်နှင့်ပါတတ်သူဖြစ်ကြောင်းကိုကအများနည်းတူကျွန်တော်သိရှိပြီဖြစ်၏။တို့ရတွင်ကို့အဝင်းအဝိုင်း၌သာလျင်ကြက်စားတတ်သောကျွန်တော်အဖို့ဖိုးတာကြီးနှင့်ပတ်သက်ခြင်းမရှိခဲ့ချေ။ကျောင်းတင်ကမ်းများ၌မူဖြတ်သွားဖြတ်လာစုံတွေ့ပြုံးပြပြုလုပ်ခဲ့ကြဘူး၏။ထို့သူသည်ကျွန်တော်ထံရေးကြီးခွင့်ကျယ်စကားပြောကျေးနှံနှင့်ပင်ဆက်သွယ်သမှုပြု၍နေ၏။ကျွန်တော်နှင့်မမတ်နှင်းတို့ဇက်လန်းရှုပ်သမျှကိုရွှေကညစ်နှင့်ရေးကစာစီရ၌ဖိုးတာကြီးသည်ပြုံးကနေပေါ်လာသည့်လူသူတော်အခန်းကကပြချင်း၍လာမသည်တို့ဒီမဟုတ်တည်နှင်းကီးပါဖရာဟုဂျားစကားဖြင့်နှောက်မိဂုံပုံနာအဖြစ်ခံယူချင်း၍လာမစီမဆိုင်ညကကျွန်တော်လှေတစင်းနှင့်မြစ်တွင်လှဲ့လေမိသည်ကိုမြည်တို့တွေ့မြင်ကမြည်တို့သိ၍အဖဲကြောင့်ရွှေနေတော်ရှောက်ချားရသည်ကိုလည်းကျွန်တော်သိချင်း၍လာပါသည်ကျွန်တော်သည်မမအားခွင့်ပန်ကတယ်လီဖုန်းရှိရာအောက်ထပ်သို့ဆင်း၍လာခဲ့၏ပြောပါခင်ဗျာကျွန်တော်ထွန်းနိုင်ပါအော်ကိုထွန်းနိုင်ကျွန်တော်မှတွေ့ပါတွေ့ပါမလားလို့ဗျာကျွန်တော်ခမည်းစီကအခုအညီတွေအများကြီးတောင်းကျင်နေတယ်ဗျအားတော့နာစရာပဲပြောပါညကကျွန်တော်ခမည်းတော်တညင်သွားချဖို့ကမန်းကရန်ထွက်သွားတော့နောက်ကကားတစ်စီးနဲ့လိုက်လာသေးတယ်ဗျအော်အော်လိုက်တာကတော့ဒီလိုပါမနေ့ညကကပွဲကပြနေတော့ကျွန်တော်ခမည်းရဲ့ဟိုညှို့စီသွားပြီးအတိဖွဲ့စကားပြောသေးတယ်ပြီးတော့ညိုနဲ့ပါလာတဲ့အတော်ကြီးကိုလည်းစကားဆင်ပြေသွားပြောခဲ့သေးတယ်။အဲ့ဒီတော့မှညိုတို့စင်းမြစ်ကိုသိရတော့တယ်
ตีรอบาเพียดตรงเปียบาเพียบ่าวมาเพียบ่าวจันโอจันโอเปียวเจน่ากันตีรอบาจันโอก็อันยาตาเนียงอูกาสุราขมยาโรเลตีเลมหูลาจันโอเอาไปกันเลยเนียงอูกาบาเบอีเลจันโอก็เนียงอูกาสุเรนเอาจันโอเอาไปกันเลยเนียงอูกาเบพี่ยามาบ่เฮ้เฮจันโอเป็นเนี่ยเนียวบาบาเนี่ยกันเงยตั้งเงยเจนุ่ยเปียอ๋ออ๋อคู่มาสวยมิวรีตุ่ยเนี่ยจาระบ่แต่แค่เปียวเนี่ยบาบาเปียแต่แค่ว่า จะน้องพี่ก็ตีกีตาร์มาเอ็มเตียงวาดนาปาร์เรกเมียเนียงอุมาเนี่ยร้องอาสวยเพย์จูเพย์จ้าเพย์จงจ้องจงด้วยเนี่ยย้อนโนบีโซเฮตีเฮเนี่ยนิราจิเบขมยากะเนียวรู้กูเลยเพย์จงจ้องจงลุโซลุลาลาเนียวรู้หาปะกันเนียงอุกาเก็บบารีพี่เนี่ยลุลาพี่เลจโนกูยุมาไซบูตามิวรีที่เข้ามาประตูมาเยจีควันเจเทมเบียวบูเนียวรู้ว่าเก็บบารีมาหัวจาวูแต่เม่ แต่ข้ารู้ว่าเราปะกันข้าตั้งอยู่พยายามมาเป็นยังไงจ้าเลยฮู้รู้ว่าเราอยู่ว่ามีสงครามสมัยโบอะไรรู้ว่าอยู่ว่ากลีบเชี่ยวมาโบน่าจะเจ้าต้องคุยจังสัวรับยาอยู่มีเงินส่งไปเรียนเอาเอาไปเอาอย่างมาตัวไปลูกกันซาต้าเมย์สูบีอยู่รู้ปะกันข้านี่เปล่าตัวจ้ารับไปเจ้าพี่อาอยู่บ่าวปะกันกูเสียหน้าไปทั่วตัวเรากูนั่นมีอารมณ์สมบูอันนี้ส่งเสริมเมียเมียเลยไป จะน้องสก้าสามีลูกยังไม่มีอพยพจีตาพายอพยพจีดุยกูเลี้ยเจ้าจะน้องพี่พี่ไม่สวยพี่ยังไม่รู้เทมีเลยพี่พี่กันเลยดุยดุยจีอตีเป๋บุมาทาร์เลยถ้าเจ้าเนี้ยก็จะน้องขมยาลูกน่ากูไล่มีรับบ้าขมยาก็ไม่มีส่งเสริญจีเนบ่ยาวอะไรจะน้องเต็งยิงกูอเมียตัวนี่รับไปเจ้าเนี้ยขามาไล่เขาบ่ถ้าเขาทาร์เลยบ่เลยจะน้องมีอยู่ชอบไปสบีบุมาวนี่รับขมยาก็บาบิโลโอเคโอเค ถ้าคุณชอบเสียงเปียจะมาเลยจะน้องขมยาลูกหัวแกงกูตัวจ้าละกูไม่มีลูกที่เป็นการในแทงเศร้าในมีเลยเปียจ้าลูกขมยาก็ที่กูตัดเพี้ยนี่ลูกแต่มันต้องมาที่เอากะขมยาจีลูกไปเฉยไม่ยืดสบีบสีบีมีเจ้าจะเช่าเมาจริงยาเช่าเมาเนี่ยได้เดี๋ยวสุดจะจังเปียวไปเลยแต่เมื่อยาจีมีจิตข้ามมาเมาหน้าเราไม่ตัวบูบูเลยไม่ต้องจะสาที่ไกลมือเลยสวยอย่างยาเลยเลยขมยาตัวจะน้องเลยสวยอย่างตัวมีเลยขมยาเองจะลีฟงนั่นมาโก้ไม่ตีลูกมันไม่จ
Naga, Tabela. Mamma Major Mulelo. Odele, Naga Mulelo, General Puitagea Babago. Mahobu, Kumanama Leda. Doro le lena, Magala. Papillo de lecamia. General Lapui Bibarela. Tata Tadagalima ledo aila. Lena Garo, Yango Seonjiga Tramabe. Time a cool young Nilagaro, Tagadu Seoma. General Manetan Seon would be near Saint Kalishira, a Saint then Tatrilo. General see telephone set a ball. Laya mabo. Mamma Nene Genoga Machagin let Tetchaya me to Rebeha. Jesu de Mare Sia Gotagi, Jesu de Mare. Nibong, Nibong, General D. Potagi Sagan Sashi Nemigo sold the pin, telephone go chap ye like by E. May Maru e a Luezo Maya D. That chap may me or Pia Jambin Pippo Yabadi. A jang gong galon sa chet, mamma ni e a quatri gong be tema e. Mago daisy nyo yo the la hu yu atana campia la liye, tum yo lenchetri, mabu malaya on jag and yu yale mi tembo yavadi. Tange nasa, liba dwagali bama, genogo mamma nendo kazani di ma, ja la bi pi e. Twizy chin, chosy chin yu, nong in nidole, geno simo wenzaroba. Geno di, telephone a nidrin a dan jang and yu ni la mi e. Mama payapan umia lebi auto sen la mabin, the di yabi, the ni ya ma yu sha la yadi. Mama ga a chu a chong me e. Geno a pia ya che yu twa e. Nanagabe, mama nindi, mama a telephone say yu, geno go say pu jump yoga e. Mama nin ti gong pong le pieni do a kanai, geno ga de bien de le, ke yu tama saiten jama, en ya minya de bo a ya, ma shang da do a chong de ye pia ba e. Mamma ne me lay bien yu, say yon yaw yu ne jango, geno mapiole, mamma ne ne amyan ti lay mi pity. Toka, geno paga le hemugo, mamma ti mien toabe lay mi. Mapige, mamma mamien sebo, a ye chidi. Geno atwa, she say yam yi kirin, tan yosin, nan jogo, kalot dami yu, choma lay mi ze yan, jo tin gagwe tie abe mi. Mamma ne say yon yaw ne bien de de, geno a jang jaraba. Geno tendi a dime, mamma di, yabia de le pio ydwaga, geno go lumama chi twazi bai. Geno, say she yabe lemi.
ใส่เสื้อเพียงเป็นจันโอเล่แต่ก็ตัวเสียงตัวทักเข้าไปดีมันนี่น่ารังเกียจชุดตุ้งขึ้นดูรู้เสียงปูบันเสียงเพียงวันวันเลยอยู่ในดีกูด้วยอ่ะดีจันโอยาวตัวอ่ะขนาดตัวดีจันโอกูมันน่ารู้ตัวจีเพียงจีจ้าไปดีจันโอเนี่ยประตูอยู่จันทะเลอยู่เสียบยาอยู่เสียบยาหูเป็นจันโอแต่ก็ตัวตัวไว้จวนมองเจนนิ่งขลายเฉยดีมาก่อนใจอยู่ตาอ่ะเปลี่ยวมีนับพงศ์สุดท้ายไปดี มันนี่ก็เสียงกระเดมบอลเรนเปิดเล็กเล็กผิวแบบผิวยาวผิวยืนนี่มันนี่อีหลังเงี้ยเชนี่ก็มีอะไรดีเนี่ยผิวพิ้งมือยาไม่เข้าจังกูก้าจันโอตียาอีตัวนั้นน่ะก็เป็นท่าตัวท่าลาเพียงจันจันมามาจีชินี่เลยก้าจะคู่เกิดก้าวขางเงี้ยก้าพิ้งยาดีก้าจันโอน้ำมันเลยนั่งแบบพิ้งยาบดีมันตีเลียนไม่หูสูบไปตัวเลยจันโอก้ามันไม่ยาดีเก้มันนี่อีเช็ดตัวมีก้าเล็บพอก้าเปียวพิ้งจัดดีก้า มันนี่ดีก็เต็มอุ้ยทับปงสังด้วยจันโอเนี่ยจุ้ยส่งพี่น้องยังคงเสียงจีดูเต็มอยู่กางกูมองข้างบีตัวลูกเป็นท่าหน้าตัวจ้าตัวลูกยานายเล่เสียเสียมามีก้าสันตจียาด้วยจันมาปกติเนี่ยอาเอ็นเอพีชิจ้าลูกอัดตัวตัวกูลูกแดงพี่ยูเป็นอัตวันไหนไม่สวยมามีก้าเต็มจีเสียดูเวนโลดีสุดเพียงกางกูลาฮาบินเสียดูตัวเนี่ยเสียบีเสียงจีอีเย็นเขยิบมาขยี้ตัวเสียงเพียงแล้วพี่ยูเข้าเข้าใจจ้า ทั้งสิ้นด้วยพงศ์จีจะไปยกเลิกกูซาปนับเว็บยูโรยันด้วยยังเคยอยู่มาลายอยู่เงินที่เนี่ยตัวอยู่ในจ้าโยกเลิกกูแมนซีช่วยช้างแมงกาวเนี่ยแทบตัวอยู่สองจ้าดีกว่าเมียดอกค่ะมันนี่ดีต้องยิ่งเสียเสียเลยเราไม่ได้เพียงอยู่ตัวจ้าทุกอย่างต้องยิ่งมีอากาศด้วยข้อกาบอตุเต็มไปจ้าอย่างจ้ากาบอย่างไหนตรีเมียนี่เพียงแต่ก็ต้องเสียงตัวยูลาเขียจังดูเป็นเพลิดีจะนอนจะโกลงด้วยตัวเปลี่ยนจ้ารู้เต็มไปตัวบี ผู้เชี่ยวชาญพิจารณาเกี่ยวกับการซาลายาอีมองเอ็มมาหูดอสานิองกฤษจะบอกว่าจันโอมาจามีก้ามีหัวเพียงสามสองดวงเยี่ยงกับอีสังเกตุอาจารย์อย่าพิจารณาอาการอันยาตุงาเสวนสาจัดอัตเรนมันนี่เลยเป่าเองกับอีเหตุจันโอพิจารณาโกมีตัวมีติสิกเกจมีชีเบสังเสนาเงินเงาเป็นอันยังไม่เปลี่ยนไม่ยืนในเขตอีเอ็มสังโกจันโอก็ปงจันจะมีหัวเพียงสามปีเยี่ยเชจีจันตาพิจิ จันโอ้แม่ไม่เที่ยงยี่พ่อเลยที่อาจารย์ยาดีแม่แม่เนี่ยอีจวนเสกุที่กบ้านยี่กบ้านมีอะไรมากไปนั่นเนี่ยจีสู้เวียนยี่ตัวดีมากก็สั่นลาบไปแม่แม่เนี่ยอีเสกตระหนักจันโอ้อีแม่ก้าวเนี่ยมาไม่แม่พิวเอ็มดีพี่ไม่อยากช่วยไม่อยากเอาสวยเทนเนี่ยบอกยาบดีแม่แม่เนี่ยพับพิลุตัวตัวลุยอะไรจันโอ้ดี แล้วอูกะมันนี่ก็เนื่องจากพี่มีหูยี่เวชเพียงนู่ฮาร์ไลเชมพี่ดีตัวต่อทว่าลาตัวสกัดดีก็ส่งเสียงเสียงยี่อีปนามานี่แทนพี่เนี่ยเลยดีมันนี่มองท้องนายเล็กก็ตัวรู้ทว่าจะลาลากูมีนดอมาอะไรจะจุยเขาได้เวลาเท่าไรไปมองท้องนายเป็นเรื่องสาริสุขเพียงพี่ด่าฮะมันนี่ก็ใส่สูรุมหูละมันนี่ตัวมองท้องนายมาตัวรู้อะไรฮะแต่ส่งเสียงยังไง จันโอ้ดีตรีสันสิมาเกินตัวลูดิอัพเชียบดีตัวต่อมันนี่เปล่าเลยตัวสกัดเรื่องมีตัวมาไม่ต้องลบไปในมีใจในนั่นที่นั่นลงตาเกินลงที่ลูรอมาเข้าไปแล้วผิวกายเราตัวยันดูโกเป็นจะเอียอยู่ท้องสันสิบเอียแต่ผิวกายยืดเปล่าเราตัวมันนี่ก็ทุกขนาดไหนเจน่าใส่เวียนยืดตัวมีบดีจันโอ้เรื่องตาเชื่อดูสิ่งนี้พี่มาเข้าไปก็มันนี่อีสกัดเรื่องดี จันโอ้อัตเตอร์ล้วนเนี่ยมีตัวไหนเป็ดยังก้ามาเปียเอามีหินในเลมีเทมาดีลูกอาจีรู้ชิดตัวเดียวกูมองบุเรื่อยมองตัวเดียวกูเลยชิดพูยันเรื่อยไปมองเลยมั่วชิดเลยมั่วชิดตัวเดียวกูอัตเตอร์เนี่ยช่วยชาปีบุยังก้าจันโอ้ดีแต่เพียงแต่เช็คคำเนี่ยมีชาเลยมีบ่ดีจันโอ้เลมียากูจันโอ้งงจีดอกค่ะแต่ยามยามมาตัวเต็ดตัวบีเพียดเลย เชี่ยเชี่ยยามยาแล้วเสียเสียเพียงตัวนี้ยังเลี้ยงเลี้ยงชีวิตดีกว่าตัวยาบ่ายจันโอ้ดีทุเรียนยาเพียงเป็นแม่แม่เนี่ยอีหลังนับพักกูสกันอยู่อาเปย์เลยมีบ่ดีแม่แม่เนี่ยก็เมียยี่เลี้ยงอยู่ไรจันโอ้ดีไม่มาเรียนเมียยี่จ้าเลี้ยงนั่นลงตากะเย็บยอดจะเสียเพียบ่ดีแม่แม่เนี่ยเมียยี่ไว้ดอจันโอ้อัตเตอร์เลยเนี่ยนู่ไม่จีอยู่ไรยาบ่มีตัวดอ จันโอ้จอยจอยเสียมาเชื่อตามมาพิสัยอาบาบูจันโอ้อีมีอาตาเปียวไลน์ไหนมาดีจันโอ้จอยเสียก็
ကျွန်တော်ကိုရှင့်ငိုက်ကြမသွားရင်တုံဆွဲထားစေပင်ရှိ၏။မမနှင်းကိုအပေးကြောင့်ချင်းမြတ်တာတောက်ဝင်ခြင်းမရှိခဲ့ပါသည်။ကျွန်တော်တေလွန်တော်မှဤအဖြစ်သည်ကျွန်တော်အုံနောက်အတွင်သို့ရောက်လာနိုင်မည်မဟုတ်ပါ။ကျွန်တော်သည်မမနှင်းအားတက္ကသိုလ်ဆေးရုံမှနေပြီးသူနေထိုင်ရာအင်းရာကျောင်းဆောင်သို့ကျွန်တော်ကားကလေးပြန်ပင်တရုတ်တရပြန်ပို့ပေးပါ၏။ကျွန်တော်ကပြန်ပို့ပေးမည်ဆိုရင်မမနှင်းသည်စ
ကျွန်တော်ကမမတ်နှင်းအားအခန်းထိပွေ၍ပို့ပေးပါမည်ဟုပြောရ၌ကျောင်းသူကလေးများကဒါတော့လွန်လွန်ပြီဟုသောအတိတ်ပဲဖြင့်ရည်ရည်မောမောကန့်ကွက်ကြသောကြောင့်ကျွန်တော်တာဝန်ပြီးဆုံးသည့်လေကတင်မှလှည့်ပြန်ခဲ့ပါသည်။ကားမောင်းရင်မှနေ၍ကျွန်တော်၏အပြုအမူများသည်လူဆန်သည်ပဲထားတော့အစိတ်ပင်ရေလောင်းတကဲ့သို့ဖြစ်နေလေမလားဟုအတွေးကင်းချေများဖြစ်၍လာပြန်ပါသည်။ ကျွန်တော်အင်ကိုပြန်ပြီးမမနှင်းကိုပြုစုယူရခဲ့ကြောင်းမမအားပြောပြလိုက်၏။ပပကမူကောင်းတဉ္ဉိမ့်ဖြစ်တာပြုံး၍နေ၏။ကျွန်တော်ပပကိုပြောချင်သည့်စကားများကရင်ထဲမှပွင့်ထွက်မလာနိုင်ဘဲတဲအုံတွင်ပလုံစီ၍နေပေတော့သည်။ဖြည်းဖြည်းရာရေလွဲတကားသည်ကနေရာတကားတွင်ရှိရမည်ဖြစ်ပါ၏။ကျွန်တော်၏ဖြည်းဖြည်းရာကုန်းခိုစခန်းကညိုဤရင်ကွင်တွင်ဖြစ်ပါသည်။ ပဇွန်စိတ်ကလေးပလုံငယ်ပင်လေကိုတော့ကူးနိုင်၏အကျင်ယောက်ျားကြီးဘလောက်ထွားထွားကိုချစ်သူမိန်းကလေးပြီးစီကွေးကလေး၏ရင်ခွင်ချားနိုင်ကခိုနာတတ်သည်တကား